Hello, ladies and gentlemen, guys and girls. My name is Wine for Glory again from SantiagoDog.org. Today, we are going to show you five important blue handle loopless rules in Java. Five important things are going to be finally going to solve it. Let me do it. You take it, man. Now, let's go to PHP and learn how to do it, man. And our ma along jo che pyan phyat tha me di ma le jo along che pyan phyat tha me ma jo screen nen ne di ba o nen ne ji lai me pyin jo file import twa form to khu ti saung me form ma action o lo jo wa current file phyat de de chao php ma ma profile underscore php ye scls flow pyo tha me pyin jo wa input ma method ma lo post method o ba tong khai tha na and pyin jo jo wa ma la pyo import twa input to khu ti saung me di kho jo type ka ja lo file phyat wa bi ho na file to khu de na tu jo name ja lo jo ba the bi me le so name le file lo ba jo pyo lai me na ya bi pi lo be chi ma a lo lo ma le so harry button le o nei de chi ma button le o nei de chi ma so button le o tambo sub lo de chi ma bo na okay a lo di ma la pyo jo wa button ma type ko submit lo tha lai me name ko le jo wa submit lo tha lai me name ko le SUBID submit to Talame, but a lien name that are upload to Talame, UB, LOD upload or not. A teaching it, I don't see me in DC, Lil Miami, or can say, also a piece research, be in it or not. Choose why being upload to Yah, choose why the job while I may, so I will pitch Ariama, find a 5 5 read at me. Oh, sucking short, pardon you. I'm not a fine reader, what you call you here to Joa, sucking short one, so my daughter, sucking short little Kuya Lamaga. ဒီ sequential ကိုကျွန်တော် print sequence ဆိုပြီးရိုက်ချလိုက်မယ်ရိုက်ပြီးတော့ကျွန်တော်ဒီမှာလာပြီးတော့ control v နဲ့လာထည့်မယ်ပြီးရင် cross လုပ်လိုက်မယ်ပြီးရင် file cx ဆိုပြီးတော့ use လို့ use ပြီးရင်သူ picture ထဲမှာ class လာထည့်ထားပါနော်ရပြီအဲ့တော့ကျွန်တော်တက်ပုံတော့မရှိဘူးအဲ့တော့ကျွန်တော်ကလာပြီး choose file ဆိုတစ်ချက်နှိပ်လိုက်ရင် picture ကိုသွားလိုက်ရင်ဒီမှာလာပြီး use လို့တွေးလိုက်မယ် double click နှိပ်လိုက်ရင် use.png ကိုယူထားတာတွေးလိုက်မယ်မေ့ရှိဘူးနော်ဟုတ်ပြီနော်အဲ့တော့သူ့ရဲ့အားနည်းချက်ကကြတော့ဒီမှာတစ်ချက် click နှိပ်ပြီးတော့ကျွန်တော်က file to file ထပ်ပို့ပြီးရေးခွင့်မရှိဘူး။ဟိုကျွန်တော်မှလည်း file to file ပဲရှိတော့။အဲ့တော့နှစ် file ရှိအောင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ကအာ okay ဒီ screen လေးကိုကျွန်တော်ရိုက်ရမယ် print screen ။ခဏတော့ဓာတ်ပုံလေးလာရိုက်နေတာ။အာဓာတ်ပုံလေးရိုက်တယ်ကျွန်တော်ဒီမှာ control v နဲ့သူ့ကျွန်တော်ကဒီနေရာလေးပဲဖြတ်ထားမယ်နော်။နေရာလေးပဲဖြတ်ပြီးတော့ cross လုပ်လိုက်မယ် file cx ဆိုပြီးတော့data ဆိုပြီးတော့နာမည်ပေးလိုက်မယ်နော်။အဲ့တော့အခုကျွန်တော်တို့ကဘာလုပ်ပြီလဲကျွန်တော်တို့ဒီမှာ import file info လေးတစ်ခုရှိတယ် current file ပို့မယ် method က post method နဲ့ပို့မယ်အမှမှာ input ဆိုပြီး file text တစ်ခု file element တစ်ခုရှိတယ် button submit button element လေးတစ်ခုရှိရယ်နော်အဲ့တော့ကျွန်တော်တို့ကဘာလုပ်ရင်လဲ hey choose file ကိုယူလိုက်ရင်ဘာလုပ်ပြီးမှလဲ file ယူလို့ရတယ်အဲ့တော့ကျွန်တော်နှစ်ခုယူကြည့်မယ် shift နှိပ်ပြီးကျွန်တော်ယူရတာနော် shift နှိပ်ပြီးနှစ်ခုယူရတာယူခွင့်မရှိဘူးဘာကြောင့်လဲတစ်ခုပဲယူခွင့်ရှိလို့အခုကျွန်တော်က use.png ကိုယူလိုက်တော့ဒီမှာသူ use.png လို့ပြပေးနေနော်okay အဲ့တော့ဒါက file ကိုကျွန်တော်တို့က upload လုပ်ဖို့ဒါပေမဲ့ file upload လုပ်မဲ့သူမဖြစ်မနေကျွန်တော်က form မှာဗာထည့်ပေးရမလဲဆိုတော့ m type ထည့်ပေးရတယ် eumcdyb m type ကို multiple form data ဆိုပြီးထည့်ပေးလိုက် multiple form data လို့နော်အဲ့ဒါမှာကျွန်တော်က file တွေကို upload လုပ်လို့ရမယ်သုံးလို့ရမယ်နော် multiple form data အဲ့တော့ number 1ကကျွန်တော်ဗာစစ်ဆေးမှာတော့ပုံမှန်တိုင်းပဲနော်ဒါကိုကျွန်တော်အတိဖြည်းဖြည်းလေးမပြောတော့ဘူး excel ဆိုပြီးတော့ $_posting လုပ်လာမယ် underscore ပဲရောက်နေလေ underscore ပဲရောက်နေလေ underscore posting လောက်လာမယ်ဘာအောင်လဲဆိုတော့ sorry ဟာ submit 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 button လေးကို set လောက်လာမယ်ဆိုရင်ဒါဆိုရင်ကျွန်တော်ကစပြီးအလုပ်လုပ်တော့မယ်ဘာလို့မှလဲဆိုတော့ကျွန်တော်ဒီ file ကိုလိုင်းယူမှာ name ရ file နဲ့နော် file လေးကိုလိုင်းယူမယ်ဆိုရင်ကြတော့ကျွန်တော်တို့က excel တော့ quick page တစ်ခုကြံခဲ့ပြီထင်တယ် quick page တစ်ခုထပ်ထည့်လိုက်ပြီးရင် file လေးကိုလိုင်းယူမယ်ဆို $ underscore file ဆိုတော့ကဲ global array နဲ့နှိုင်းပါပေါ့နော် files file ဆိုပြီးတော့ဟုတ်ပြီနော်အဲ့ဒီ file မှာကျွန်တော်တို့ဘာပါမလဲဆိုတော့ number 1က parameter နှစ်ခုပါတယ် file ကြီးအများကြီးလည်းပါနိုင်တဲ့တစ်ခုတည်းပါနိုင်တယ်နော်အဲ့တော့ကျွန်တော်တို့ကယူမဲ့ file ကြတော့ name ရပါတယ် file ID file နဲ့ file တော့ define ကိုပြောရတယ်နော်၎င်း file မှာကျွန်တော်တို့က number 1ဘာကိုယူမှာလဲဆိုတော့ file မှာ array ပါတယ်ဗျ number 1က file ရဲ့ name တို့ file ရဲ့ size တို့ file ရဲ့ type တို့အဲ့လိုမျိုးပါအဲ့တော့ကျွန်တော်ကလာပြီးတော့ပြီးတော့ a file ကို tmp name လဲယူလို့ရတယ်เนาะ tmp name ဘယ်အနေယူရလဲကျွန်တော် ac ပြောပြပေးမယ်เนาะပြီးရင်ကျွန်တော်အကောင့်အကူထုတ်ကြည့်မယ်ဟုတ်ပြီเนาะဒီအခုကျွန်တော်တို့ကဒီ file လေးကို import လမ်းလုံးပါဟုတ်တယ်မလားအဲ့ဒါကိုဒီ file array နဲ့လမ်းယူလိုက်တယ်ဒီ import လုပ်တဲ့ file လေးကို၎င်းမှာကျွန်တော်တို့က data မျိုးစုံရှိရယ် file တစ်ခုမှာဆိုရင်၎င်း file ရဲ့ name ရှိမယ်၎င်း file ရဲ့ temporary name ရှိမယ်၎င်း file ရဲ့ size ရှိမယ်၎င်း file ရဲ့ type ရှိမယ်အခုကကျွန်တော် temporary name လေးကိုယူပြီးတော့အဖြေထုတ်တာเนาะဟုတ်ပြီเนาะအဲ့လိုပဲကျွန်တော်အခြား data တွေလည်းရှိသေးတယ်။အခြား data တွေဆိုဘေးကလည်းကျွန်တော်တို့ echo လုပ်ပြမယ်။ dollar sign file ပဲ
profile underscore files file ပဲ အခြား data ဆိုတော့ ဘာ data ရှိလဲ ကျွန်တော်တို့ တစ်ချက် ကြည့်ကြအောင် သူရရမယ့် data က အဲ့ဒီ file ပဲ ရနိုင်တဲ့ data နောက်တစ်မျိုးက file array ပဲ เนาะ ရနိုင်တဲ့ data က ဘာလဲ ဆိုတော့ name ရနိုင်တယ် ဟုတ်ပြီ เนาะ file name ကို ကျွန်တော် အဖြေထုတ်လို့ရတယ် ပြီးရင် ကျွန်တော်တို့က ဘာ ရနိုင်လေးလဲ ဆိုတော့ heading mail file တွေ ရပဲ profile underscore files array တွေ ရပဲ key value နဲ့ or row နဲ့ column နဲ့ ပေါ့ เนาะ အဲ့တော့ file array တွေကမှာကျွန်တော်က beta mode ကိုယူมาလဲဆိုတော့ ဒီခေါ် file size ကိုယူမယ် ကျွန်တော် เนาะ file size ကိုယူမယ် ဆိုရင်လဲ size လို့ ခေါ်ပြီးယူလုံးနေမယ် เนาะ ဟုတ်ပြီ เนาะ အဲ့အားလုံးက ဘာနဲ့ ဆက်ဆက်နေအောင် ကျွန်တော်တို့ အောက်က လမ်းပို့လိုက်တဲ့ input data နဲ့ ဆက်ဆက်နေ เนาะ dollar sign underscore ဒီခေါ်လဲ ကျွန်တော်က files ပဲ ပြီးရင် ကျွန်တော် သူ့ကိုလာပြီးတော့ files နဲ့ လမ်းဖမ်းမယ် ပြီးရင် ဒီမှာ လာပြီးတော့ သူက ဒီတစ်ခေါက် ကျွန်တော်တို့က type ယူမှာ file ရဲ့ အမျိုးအစား tybe type เนาะ tybe type ဟုတ်ပြီနော်နည်းနည်းတော့မရှုပ်သွားပါနဲ့အားလုံးကကျွန်တော်တို့က file တစ်ခုထဲက upload လုပ်လိုက်ပြီမဲ့ PHP ကအလိုလျောက် ၎င်း file အတွက် data ရှိတယ် ၎င်း file အတွက်ဆိုပြီးကျွန်တော်တို့ဒီမှာလာပြီးတော့ temporary name ရှိတယ် name ရှိတယ် size ရှိတယ် အားလုံးလာယူပေးရတယ်နော် အခုကျွန်တော်တို့လာပြီးတော့ဒီမှာ ဒီကောင်တွေကို comment ခံထားလိုက် comment ခံထားပြီးကျွန်တော်အဲ့ echo ဆိုပြီးတော့ file ဝင် အဖြေထုတ်ကြည့်အောင် echo.file_ file files ထဲကမှကျွန်တော်တို့လမ်းပို့လိုက်တယ် ဘာလဲ file နော်ဒီမှာ name attribute မှာ file လို့ပေးခဲ့ရမလား အဲ့ကောင်ကျွန်တော်အဖြေထုတ်ကြည့် because string to array conversion ဖြစ်မှာတင်တယ် file တစ်ခုယူပြီးရင် upload လုပ်ရင် array to string conversion နော် အဲ့ပြန်လာဘာကြောင့်တက်လဲဆိုတော့ ကျွန်တော် print တုံး print r မတုံးလို့ print r တုံးလိုက်မယ် print r ကြောင့်ကျွန်တော်ဘာလဲ ဟိုဥစ္စာတွေကိုအဖြေထုတ်တာလေ array data တွေကိုအဖြေထုတ်တာနော် အခုကျွန်တော် array ကို direct အဖြေထုတ်ကြည့်လိုက်မယ် အဲ့ဒါဆိုမျိုးဆို refresh လုပ်လိုက်ရင် continue ဆိုရင် file name ရယ် file type ရယ် file temporary name ရယ် error ရယ် site ရယ် အားလုံးကျွန်တော်ရလိုက်မယ် ကျွန်တော် view page source ကိုကြည့်လိုက်မှာဒီလိုက် အဲ့ array ထဲမှာ name ရယ် type ရယ် temporary name ရယ် error ရယ် site ရယ် ကျွန်တော်ကဘယ်နှစ်ခုယူထားလဲ အဲ့ထဲက temporary name ရယ် name ရယ် site ရယ် type ရယ် ယူထားတာ error တော့မယူဘူးလေ နော် error 0 တော့မရှိဘူးပေါ့ အမှမရှိဘူးပေါ့ နော် ရပြီနော် ကျွန်တော်တို့ကတစ်ခုတည်း upload လုပ်ပြီးမယ် သူက 8 file ကို array ဖြစ်ပြောင်းပြီးတော့ log file တွေရဲ့ data အားလုံးကို 8 array ထဲမှာကျွန်တော်ထည့်ထားတယ် array ကလည်းကျွန်တော်က key value array ပေါ့ associative array ပုံစံမျိုးလည်းနေနော် ဒီမှာကျွန်တော်တွေ့တယ်မလား view page ဆော ကို ကြည့်လိုက်ရင် name က data type က image ဆို ဟုတ်ပြီနော် temporary name ကကြတော့ temporary file name ပြီးရင် error 0 site ကကြတော့ file site ပေါ့နော် အခုကျွန်တော်အဲ့အရာတွေတစ်ခုစီလာပြီးအဖြေထုတ်ကြည့်မယ် အဲ့ဒါဆိုရင်ကျွန်တော်တို့မှာ reset refresh လုပ်လိုက် ဒါဆိုရင် ဒီမှာ array ကိုအဖြေထုတ်နေ ဘာကြောင့်လဲဆိုတော့ အပေါ်မှာ array ကိုအဖြေထုတ်တာလို့ပြန်ဖြတ်လိုက်ပြီး အခုကျွန်တော် continue လုပ်လိုက်ရင် ဒီကောင်က temporary name ဒီကောင်ကကျတော့ file name ဒီကောင်ကကျတော့ file size ဒီကောင်ကကျတော့ file type png file နဲ့ နော် ဟုတ်ပြီနော် အဲ့တော့ကျွန်တော်တို့က ဒီ file ကို ဒီ upload လုပ်လိုက်တဲ့ file ကို လမ်းဖမ်းတက်သွားပြီနော် file နဲ့ လမ်းဖမ်းနေ ပြီးရင် ကျွန်တော်အဲ့ file ကိုမှာ အဖြေထုတ်ချင် ဟိုကျွန်တော် upload လုပ်ချင်တာ ကျွန်တော်တို့ server ထဲက heading folder ထဲကို လာ ထည့်ချင်တာ ကျွန်တော်တို့မှာ folder တစ်ခု တည်ဆောက် လိုက်မယ် directory နာမည် upload.txt upload လို့ပေးလိုက်မယ် ဟုတ်ပြီနော် ဒီ upload folder ထဲကို လာ ထည့်ချင်တာ ထည့်ချင်တယ် ဆိုတော့ ကျွန်တော်လွယ်လွယ်လေးပဲ ဘာလဲ mov move upload file ဆိုပြီးတော့ ပထမ parameter ကကျွန်တော် file ရဲ့ temporary name ပေးရတယ် file ရဲ့ file temp name ပေးရတယ်နော် ဒီမှာ parameter နှစ်ခု ပါတယ် move upload file မှာ သူ့ကိုကျွန်တော်က dm temp name ရယ် ပြီးရင် ဒုတိယ ပေးရမယ် tempo ကကျတော့ file name ရယ်ပေါ့ file name ရယ် file လမ်း ကြောင်းပေါ့ file path ရယ်နော် file path file path အပါဝင် file name အပါဝင် path နော် file name အပါဝင် ဆိုတော့ upload folder ထဲမှာ use .png ပေါ့ အဲ့ဒါကိုကျွန်တော် folder name ကကျတော့ upload မလား upload folder ထဲမှာ မထည့်ချင်လဲရရနော် ထည့်ချင်တော့ကျွန်တော် upload folder ထဲမှာ use.png လို့ထည့်မှာ use.png လို့ထည့်မှာဆိုတော့ အဲ့ဒါ destination ပေါ့ ထွက်ခွာမယ် တွားမယ် နေရာပေါ့နော် အဲ့တော့ ဒီ temporary name ကကျွန်တော် ဘယ်ရ ရမလဲ ပုံမှန် ကျွန်တော် temporary name ကို output အောင် ထုတ်ပြီးွားရေး ဒါ temporary name ပဲလीနော် အဲ့တော့ ဒီမှာ live file underscore files file နဲ့က ကျွန်တော် လမ်းယူရမယ် file ဘယ် file နဲ့ အောက်က syncing code နဲ့ file ကျွန်တော် လမ်းပို့လိုက်တဲ့ ဒီ attribute name လीနော် အဲ့ကမှ ကျွန်တော်ကအဲ့ထဲမှာကျွန်တော် bar tempo ကိုယူမှာလဲ temp tmp sorry tmp underscore name ကိုယူမှာလဲเนาะ ပြီးရင် ကျွန်တော် ဘယ်ထဲကိုပို့မှာလဲဆိုရင် ကျွန်တော်က upload folder ထဲကိုပို့မှာ uploads upload folder ထဲ အခုကျွန်တော် တည်ဆောက်လိုက်တဲ့ဒီ upload folder ပေါ့เนาะ ဟုတ်ပြီနော် အဲ့ဒီ upload folder ထဲကိုပို့မယ် ပို့တဲ့အခါမှာကျွန်တော်က bar name နဲ့ပို့မှာလဲဆိုတော့ name ကကျတော့ဒီမှာ concatenation ခံလာ တော့ဒီမှာ file name နဲ့ပို့မှာမလားဟုတ်တယ်မလား ဒီ file name အဲ့တော့ ဒီ file name ကိုကျွန်တော် line ယူ dollar sign underscore file file အဲ့ထဲမှာကျွန်တော်တို့ ဘယ် name နဲ့လဲဆိုတော့ log file file ရဲ့မှာ file file ရဲ့မှာ နောက်က name လေးကို လာယူပေးလိုက် name ကြတော့ကျွန်တော်က name ပေါ့ name ပေါ့နော် အခုကျွန်တော်နည်းနည်းရှင်းအောင်ဒီကောင် enter ခေါက်လိုက်ပါနော် enter ခေါက်လိုက်မယ်ဆိုတော့